မင်္ဂလာပါဘေးဗလော့ဂ်ကနေကြိုဆိုပါရစေ။ဒီနေ့ဘေးစားမှာတော့ဘဲကင်ရဲ့ဘဲကင်နဲ့စားတဲ့အရွက်ရဲ့နောက်တမမုန်ကြီးဖြူရဲ့တော်ဟာတိမရှိလို့မုန်ကြီးဖြူနဲ့လုပ်ထားတာ။မာကြီးပြောတာဘဲကင်နဲ့စားတဲ့ဆော့စ်ရဲ့နောက်ချက်သွမ်းမရှိလို့ပင်စိမ့်နဲ့စားမယ်။ပင်စိမ့်ပင်ကဒီအိုင်တမ်းမီခူစားမှာဒါမှစိတ်ချတာကိုယ်တိုင်စိုက်ထားတာဒီမှာအခန်းမှာပဲကိုယ်တိုင်စိုက်ထားဆိုတော့အကုန်လုံးရေနဲ့ဆေးပြီးဘယ်လိုပြောမလဲတပင်းလုံးဆေးထားပြီးသားဆိုတော့တန်းကူစားလို့ရတယ်အဲ့တော့အရင်ထည့်စားကြည့်မယ်ဘေကင်ကမတ်ကဝယ်ထားတာတက်ဒီလိုဆက်လိုက်လေးရောင်းလားဆော့စ်ရည်ဒီရယ်ဆက်လိုက်လေးရောင်းလားซอสเทมนะอูนิ่มอยู่เทมเดี๋ยวปิ้งซิโอ้ยเนี่ยเกเลยป่ะพี่ซาจ้าบ่ซอสเทราบิดาဆိုရင်ซอสထပ်တူอีစာဟုတ်ကောရောင်းထဲဆောက်မှာမလို့ကာပီးသားရင်မတူလိုက်မှာเนาะပြပုံမှန်ဆိုလို့ရှိရင်ပြမိသားဆိုအဲ့လိုမျိုးအဲ့လိုကာပီးသားဟာရဲ့ဆိုအဲ့လိုမတူဟင်းကွာဆိုလို့ရှိရင်တယောက်တစ်ခွက်ပဲတောက်တာအိမ်မှာဆိုလဲပင်စိမ့်မနှောင်းနေလိုက်တယ်သူကဒီလိုဒီဟာနဲ့ဒီဟာနဲ့ဆက်လိုက်လေကို 2.75 ပေါင်ပေးရတယ်นะครับเป็นสิ่งแท้แม้ขี้เยอะกะขี้เลยบีนักเล็กตะคว้าที่มาไปมาเนี่ยซ่าก่อนนะมองยิ้มอยู่แท้ละลูกนะအဲ့မှာယူလို့ရတာကပင်းလေးပြအမိကနောက်တစ်ခါကုသပြီးသားအများကြီးပြန်ပါလားဘောပင်းလေးချက်မယ်ဆိုပြီးဝယ်ဟာမိွားပင်စိမ့်ထဲမှာမိနေyou
ไลท์ตัวนี้ก็เปรียบๆจ่าๆล่ะเว้ยเจ้ามาโม้ริมแม้น่ะลูกน้องดูคุกเป็นยังมาตีว่ามาผู้ชายนี่เป็นไหมที่แบบดิติงสาเองที่แบบโอ้ดิก็ว่ามีอะไรเหี้ยมั้ยSee you next time.